မင်္ဂလာပါမြန်မာရီဒါချန်နယ်မှကြိုဆိုပါရစေ။ယခုတင်ဆက်ပေးမယ့်စာအုပ်ကလေးကတော့ဘူဂျွအောင်ဆန်းဤကဗျာများစာအုပ်ကိုတင်ဆက်ပေးလိုက်ပါရစေ။ဤစာအုပ်ကလေးကိုဖတ်ခြင်းအပြင်ဗဟုသုတများစွာကိုခန်းစားနိုင်ရန်စာနာပြုရင်မင်္ဂလာပါနှင့်ပြည့်စုံကြပါစေရှင်။